မင်္ဂလာပါခင်ဗျာတောင်ဆန်းစုကြည်ရေးသားခဲ့ပြီး2011ခုနှစ်ကဂျပန်နိုင်ငံမိုင်းချီနီသတင်းစာမှာဖော်ပြပါရှိခဲ့တဲ့မြန်မာပြည်ကရေးတဲ့စာအပန်းဖြေနားရက်များ3ဆိုတဲ့စာမားလေးတစ်ပုဒ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာမြန်မာပြည်ကရေးတဲ့စာအပန်းဖြေနားရက်များ3ပကံမှာကျမတို့တွားဖူးတဲ့တတိယမြောက်ပထိုကတပညုဖြစ်ပါတယ်ရှိဟောင်းပါတာရေးအဆောက်အုံတွေတဲ့အမြင့်ဆုံးဖြစ်ပြီးပြည်ဖြစ်တဲ့အချိုးအစားနဲ့ပြစ်စင်ရဲ့အဆင့်တွေကြောင့်တိတ်ကိုတက်ပေတဲ့ဇေဒီပထိုးတွေတဲ့တစ်ခုအပါအဝင်ဖြစ်ပါတယ်1990ခုနှစ်တွေအထိလာရောက်ဖူးမြော်သူများကိုပြစ်စင်ရဲ့တွေပေါ်တက်ခွင့်ပေးတာကြောင့်ပကံလွင်မြေတစ်ခုလုံးရဲ့ငြိမ်းချမ်းပြီးအတုမရှိတဲ့တန့်ငြိမ်အခင်းချင်းကိုလှမ်းကြည့်နိုင်ပါတယ်ငါဒီကိုရောက်ခဲ့တယ်ဆိုတဲ့ဓာတ်ပုံတွေရိုက်ဖို့အကောင်းဆုံးနေရာဖြစ်ပြီးကျမကိုယ်တိုင်လည်းငယ်စဉ်ကဒီပစ္စည်းရဲ့အဆင့်တစ်ဆင့်မှာဝမ်းကွဲမောင်တယောက်ရဲ့ဦးလေးတယောက်ရဲ့တို့နဲ့အတူရိုက်ထားတဲ့ပုံတွေရှိပါတယ်။ပုံတွေထဲမှာကျမတို့အားလုံးကိုကိုကိုနဲ့ကိုဘွားကိုခြေနဲ့အားရနေကြပုံပေါ်ပါတယ်။ထိမ့်သိမ့်ရေးအလုံးကပစ္စည်းတွေပေါ်ဘသူကိုမှတက်ခွင့်မပေးတော့ကတည်းကတပညုကိုလာတဲ့အဲ့အရေးအတွက်အတော့ကိုယောပါသွားခဲ့ပါတယ်။အဲ့ဒီနောက်ပိုင်းဒီကူပထိုးကြီးဟာပြန်လဲဖော်ထုတ်တာစောင့်နေတဲ့အဖြစ်ပေခံအလှတစ်ခုလိုဆွေးရိပ်တွေလွှမ်းနေပါတယ်။အတွင်းနယံတွေမှာတုတ်ထားတဲ့ထုံးမြူကြမ်းကြမ်းအောက်ကနယံစည်ရည်တွေကိုကျွမ်းကျင်တဲ့ပကြီးထိမ့်သိမ့်သူပညာရှင်များရဲ့အစွမ်းနဲ့ပြန်လဲဖော်ထုတ်နိုင်ပါလိမ့်မယ်။ထိမ့်သိမ်းဆောင်ရှောက်မှုကတော့လုပ်ပါတယ်ဆိုလို့အောင်သာရှိတယ်ဆိုတာပေါ်လွင်ပါတယ်။ဒီလောက်ယဉ်ကျေးမှုအရာတမိုင်းအရာအရေးပါလာတဲ့အဆောက်အုံကြီးအတွက်ဝန်내စိတ်ပြည့်ဖွယ်ရာအခြေအနေပါပဲ။ပကံနဲ့ပတ်ဝန်းကျင်မှာဆောင်ရှောက်ဖို့လိုအပ်တာအများကြီးပါ။စမယ်ဆိုရင်ဒီတာရဏီကအဆောက်အုံတွေကပဲစရပါမယ်။1990နောက်ပိုင်းလုပ်ခဲ့တဲ့ပြုပြင်ထိမ့်သိမ်းရေးလုပ်ငန်းတွေဟာအကောင်းဆုံးဖြစ်ဖို့ထက်မြန်မြန်ပြီးဖို့ကသာပညာရှင်တွေရဲ့အကြံဉာဏ်မပါဘဲလှုပ်ဆောင်ခဲ့ကြတာဖြစ်ပါတယ်။အမှုပညာနဲ့ရှေးဟောင်းသူတေသနလုပ်ငန်းမြင့်နိုးတဲ့သူတွေပကံရဲ့အခုအခြေအနေကိုမြင်နိုင်မျက်ရည်လည်ကြတယ်လို့ကျွန်မကြားရပါတယ်။ဖျားပထိုးတွေနဲ့ပြည်နေတဲ့လွင်မြင်ကြီးခကြီးသွားတွေကိုဆွဲဆောင်တဲ့နေရာတစ်ခုဖြစ်အောင်အလင်းစလိုတွန်းပြီးလှုပ်ဆောင်ခဲ့ကြလို့ပြစီသွားခဲ့ရတဲ့မြန်နိုးဝယ်ရှေးပထိုးစေရီဟောင်းတွေဟာဂယုဆိုင်မှုကျွမ်းကျင်မှုတွေနဲ့ဆိုရင်တကယ်မူလပုံပြန်လဲပေါ်လာနိုင်တော့ပါသေးတယ်။ကုเจ้าအငယ်တွေအတော်များများဟာမပြင်းစင်ရသေးတဲ့အတွက်ကံကောင်းတယ်လို့ပြောရပါလိမ့်မယ်။၎င်းတို့ကိုငကူအနေထားနဲ့နီးစပ်တဲ့အသွင်ပြင်တိုင်းပြန်လဲတည်ဆောက်ခြင်းဒါမှမဟုတ်ပြစီနေပုံအစဉ်စဉ်တိုင်းထိမ့်သိမ့်ထားတဲ့နေရာဖြင့်မြို့ဟောင်းကြီးကိုအချိန်ကတိုက်စားခဲ့တဲ့ပုံရဲ့မျက်မြင်တမိုင်းအဖြစ်ရှိစီခြင်းတွေလှုပ်ဆောင်နိုင်ပါသေးတယ်။ဒါတွေကကျွမ်းကျင်သူတွေရဲ့ကဏ္ဍဖြစ်ပါတယ်။ဒါပေမဲ့သူတို့ရဲ့လုပ်ငန်းမစခင်မှာကျမတို့တွေကပကံဟာကျမတို့နိုင်ငံရဲ့တမိုင်းမှာအရေးပါတဲ့အထိအမှတ်တစ်ခုသာမကကမ္ဘာယဉ်ကျေးမှုအမွေနဲ့တစိတ်တစ်ပိုင်းလည်းဖြစ်လို့ကာကွယ်ဖို့ထိမ့်သိမ့်ဖို့လိုအပ်တယ်ဆိုတဲ့အသည့်ကျေပြန့်လာအောင်လုပ်ရမှာဖြစ်ပါတယ်။ရှိဟောင်းတာရဏီကအဆောင်တွေတွင်ဂယုဆိုင်ဖို့ကာကွယ်ဖို့လိုနေတာမဟုတ်ပါဘူး။ပကံဝင်းကျင်ဒေတာတဝိုက်လုံးဟာလည်းအမျက်တနိုးထားဖို့ထိမ့်သိမ့်ဖို့တောင်းဆိုနေပါတယ်။တနာရီလောက်ကားနဲ့သွားလိုက်ရင်ဒီဒေတာမှာနောက်ဆုံးကျန်နေတဲ့အင်ဂျင်တော်ကိုရောက်ပါတယ်။၆တွေ့ကျန်တန်းတဲ့ကန္နာရအလေကရဲရဲဝံ့ဝံ့ OASIS ကလေးပါပဲ။အင်ဂျင်ဆိုတာတိတ်ထူးဆန်းတဲ့တစ်ပင်တစ်မျိုးဖြစ်ပါတယ်။အပင်အိုးလာလို့သေးသွားတဲ့အခါသူ့အသားဟာတခြားသစ်တွေလိုဆွေးမြေမသွားပဲကြောက်သားလိုအသွင်ပြောင်းသွားပါတယ်။သစ်တော်ထိမ့်သိမ့်ရေးဥပဒေအရအပင်ခုတ်လဲတာကိုတားဆီးထားတယ်ဆိုပေမဲ့လည်းအပင်တွေကြည့်ရတာပိန်ပိန်လီလီနဲ့အားရစရာမရှိတဲ့အပြင်အပင်ပြိုလေးတွေတက်လာနေတဲ့အရေးအယောင်လည်းမရှိလာပါဘူး။ကျမတို့ရဲ့သစ်တော်လီလာရေးခီးမှာတရင်တော့အယောက်20လောက်လည်းပါလာပါတယ်။ကျမအနေနဲ့ကျမတို့ရဲ့ပကံခီးအပန်းဖြေရက်တွေကိုတည်တည်တန့်တန့်ရှိစေခြင်းပေမဲ့မျော်လင့်တယ်လို့ဖြစ်မလာခဲ့တဲ့အတူတူတည်င်းတောက်တွေကိုကျမတို့ရဲ့တိုးလာတဲ့အဖွဲ့ဝင်တွေလို့ပဲသဘောထားလိုက်ပါတယ်။ကံကောင်းတာကအားလုံးဟာခင်ခင်မင်မင်နဲ့အဆင်ပြေအောင်ဝိုင်းလုပ်ပေးကြပါတယ်။
တတော်ရဲ့စိတ်ငြိမ်တဲ့တနေရာမှာအေးအေးဆေးဆေးနေလေစားပျော်ဝဲစားကြမယ်လို့ကျမတို့စီစဉ်ခဲ့ပါတယ်။ဒါပေမဲ့တောအုပ်လေးကိုရောက်သွားတော့အနည်းရှိရွာတရွာကလူတွေတော်တော်များများကျမတို့ကိုတွေးဖို့စောင့်နေတာတွေ့ရပါတယ်။ဒီရွာရဲ့နာမည်လေးကကြပြာဆန်းဆန်းလေးပါ။ဇီအိုတစ်လနှစ်ထင်းအင်းချင်းတော်တဲ့။ဟိုက်ကုကြပြာတစ်ပုဒ်ကြနေတာပါပဲ။ဒီရွာကလေးနဲ့ဂျပန်နိုင်ငံအကြားမျှော်လင့်မထားတဲ့ဆက်သွယ်မှုတစ်ခုရှိနေပါသေးတယ်။ကျမကရွာကအမျိုးသမီးတွေကိုသူတို့ရွာမှာအလွယ်ဆုံးကဘာလဲလို့မေးတဲ့အခါရေးလို့ဖြေကြပါတယ်။သူတို့ရွာမှာလွန်ခဲ့တဲ့နှစ်အနည်းငယ်က Bridge Asia Japan ကအဝီစီရင်းတူပေးထားလို့အရင်ကလိုမခက်ခဲတော့ပဲရေရလာပြီဖြစ်ပေမဲ့ရေရင်းနဲ့ဝေးတဲ့သူတွေအတွက်ကတော့နေတိုင်းလမ်းအဝေးကြီးလျှောက်ပြီးခက်နေရသေးတယ်ဆိုတဲ့အကြောင်းတွေရှင်းပြကြပါတယ်။ဒါအပြင်ရေပန့်ကိုမောင်းဖို့ဒီဇယ်ဘူးပေးရပါတယ်။ဈေးကတင်းတင်းနေဆိုပေမဲ့သူတို့လိုထန်းနဲ့လှုပ်ရှားရတဲ့တောင်သူအများစုအတွက်တော့ဝန်တစ်ခုလိုဖြစ်နေပါတယ်။ဒီလို6တွေ့ပူပြင်းတဲ့အညာဒေသမှာရှင်သန်နိုင်တဲ့ထမ်းမင်တွေဟာဖြာတွေတောင်းတွေရက်လို့ရတဲ့ရက်လို့အရွက်တွေစားလို့ရတဲ့အသီးတွေထွက်ပါတယ်။အဓိကကြားတဲ့ထုတ်ကုန်ကတော့ချိုးများတဲ့ပင်ကြီးပါ။ဒီအတိုင်းလက်လက်ဆက်ဆက်တောက်စရာအနေနဲ့ဖြစ်ဖြစ်အချင်းခံပြီးခြေလက်ရမကပြင်းပြင်းလို့ဖြစ်ဖြစ်ကြိုချက်ပြီးအင်မတန်စားကောင်းတဲ့ထညက်အနေနဲ့ဖြစ်ဖြစ်စားသုံးနိုင်ပါတယ်။ကျမចောင်းသူဘဝတုန်းကအလွတ်ချက်ခဲ့ရတဲ့အင်မတန်ကြော်ကြတဲ့ဆက်နေရစုကြပြာတပုတ်ကနေထန်းတက်သမားတွေရဲ့ခက်ခဲတဲ့ဘဝကိုသိခဲ့ရတယ်။မနက်စောစောမြေကိုထချိန်ကလေးကအန်ဒီရဲ့အလွန်များပြီးထမ်းမင်ကကြတာတွေမကြကနာဖြစ်ပြီးဒံယာကလည်းပြင်းထန်နိုင်ပါတယ်။ပင်မန်းလာတဲ့ထန်းတက်သမားဘဝကိုကွက်ကွက်ကွင်းကွင်းပေါ်လွင်စေုံမကယခုခေတ်အထိတောင်တိကျမှန်ကန်တဲ့ပုံဖော်မှုဖြစ်တယ်ဆိုတာကိုကျမရွာသားတွေနဲ့စကားပြောကြည့်တော့သိရပါတယ်။သူတို့ဟာအရင်ရှေးရာစုများစွာကသူတို့ဘိုးဘွားတွေရှောက်လှမ်းခဲ့တဲ့တက်တာရာမရှိတဲ့လမ်းကြမ်းကြီးကိုဆက်ပြီးရှောက်လှမ်းနေရဆဲဖြစ်ပါတယ်။အရင်ကနဲ့တိတိတတ်တာကွာလာတာတခုကတော့ဒီကနေ့ဇီအိုတလနှစ်ထင်းအင်ဂျင်တော်ရွာကထန်းတက်သမားတွေတက်ကတူဘွဲရတွေရှိနေတာပါပဲ။အောင်ဆန်းစုကြည်ယခုဆောင်းမကို2011ခုနှစ်စက်တင်ဘာလ26ရက်နေ့ထုတ်မိုင်းချင်းနီသတင်းစာမှာဂျပန်ဘာသာအင်္ဂလိပ်ဘာသာတို့နဲ့ဖော်ပြပါရှိခဲ့တာဖြစ်ပါတယ်။